အားလုံးမင်္ဂလာပါအလားလိုက် entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက် entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောရတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီခေါက်မှာတော့ကျွန်တော်သတင်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားကြပါမယ်။ရေပြည်မြို့တွင်စစ်ကားမိုင်းခွဲခံရသဖြင့်ခီးသွားပြည်သူမပန်းဤဖြူကိုစစ်ကားဖြင့်တကြိတ်တတ်တဲ့အကြောင်းငန်းစွန်နဲ့နတ်ပေါက်မှပြည်သူခရူးကိုလည်းစစ်တပ်ကတပ်ဖြတ်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။သတင်းသားတွေတိုင်းရန်ကုန်တဝယ်ကနေရေပြည်မြို့နယ်မှာမိုင်းဆွဲခံခဲ့ရတဲ့စစ်ကောင်စီရင်နှန်းကခီးသွားပြည်သူမပန်းဤဖြူကိုစစ်ကားဖြင့်တက်နေကြိတ်တတ်သွားကြောင်းဒေသခံပြည်သူများထံကသတင်းရရှိပါရယ်ဒီဇင်ဘာ28ရက်နေ့နဲ့6နာရီပတ်ဝန်းကျင်အချိန်ရန်ကုန်တဝယ်ကားလမ်းပေါ်ကား14စီးခန့်မှာစစ်ကောင်စီရင်နှန်းကိုညှဉ်းပန်းကြေးရွာနီးမိုင်းဆွဲမှုဖြစ်ပွားကြောင်း၎င်းနောက်စစ်ကားနှန်းကလမ်းတွင်တွေ့ရှိသည့်ဆိုင်ကယ်စီးနေသူမှပန်းဤဖြူကိုစစ်ကားဖြင့်နင်းကျိတ်သွားသဖြင့်ဦးခေါင်းကျိတ်မှာပြီးတေဆုံးသွားကြောင်းသိရပါရယ်မိုင်းပေါက်တာ9လုံးလောက်ရှိတဲ့ပြည်ဟာနဲ့တနက်တန်တွေထွက်လာတာဟုဒေသခံတဦးကပြောပါရယ်စစ်ကားဖြင့်တက်ကြိတ်မှုကြောင့်ကုကောင်းကျိမဒံယာဖြင့်ဒေဆုံးသူအသက်20ကျော်အရွယ်ရှိမပန်းဤဖြူဟာဈေးကျရွာသူဖြစ်ကြောင်းသိရပါရယ်မပန်းဤဖြူဟာယနေ့နာနဲ့စောစောညှင်းထွေးရွာသူဆိုင်ကယ်ဖြင့်ငပိသွားဖို့စဉ်စစ်တပ်ကတပ်ဖြတ်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်သူစီးတဲ့ဆိုင်ကယ်ကကျိုးကျေသွားတယ်လူကကုကောင်းထိပ်ပိုင်းဘာမှမရှိတော့ဘူးနောက်မှခီးသွားတွေကလူတယောက်တည်နေတယ်ဆိုပြီးပြောလို့သွားကြည့်မှသူဖြစ်နေတယ်လို့ဒေသခံတဦးကပြောပါတယ်ဒေဆုံးသူမှပန်းဤဖြူဟာမိဘနှဘာမရှိကြတော့တဲ့အတွက်ဆွေမျိုးတော်ဆက်သူများကစောင့်ရှောက်ထားသူဖြစ်တယ်ဟုသိရပြီး၎င်း၏ရုပ်အလောင်းကိုနာနာပိုင်းတွင်ညှင်းထွေးရွာ၌တချို့လိုက်ကြောင်းဒေသခံများထံမှသိရပါတယ်အလားတူမန္တလေးတိုင်းငန်းစုံနဲ့မကွေးတိုင်းနတ်မောက်မှဘီသူခုနှစ်ဦးကိုလည်းစစ်တပ်ကတပ်ဖြတ်လိုက်ကြောင်းဒေသခံဘီသူများထံကကြားရပါတယ်မန္တလေးတိုင်းကစုံမြုပ်နဲ့ရေစင်းရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးဒေသခံပြည်သူ6ဦးကိုဖမ်းဆီးတပ်ဖြတ်ကရုပ်အလောင်းများဖျောက်ဖျက်ခဲ့ကြောင်းဒေသခံများထံမှသိရပါဗျ။ဒီဇင်ဘာ26ရက်နေ့ညပိုင်းမှာအကြမ်းဖက်စစ်တပ်ကငန်းစုံမြုပ်နဲ့ရေစင်းကျေးရွာကိုဝင်ရောက်စီးနင်းပြီးပြည်သူ9ဦးကိုဖမ်းဆီးခဲ့ပြီးပြည်သူ6ဦးကိုတပ်ဖြတ်ကရုပ်အလောင်းများကိုတယ်ဆောင်သွားပြီးအလောင်းဖျောက်ဖျက်ခဲ့ကြောင်းသိရပါဗျ။အကြမ်းဖက်စစ်တပ်တပ်ဖြတ်ခဲ့သောရေစင်းရွာက6ဦးမှာကိုကျော်တင်ကိုစိန်အောင်ကိုမျိုးနိုင်ကိုတုခကိုနိုင်ဝင်းစွေနဲ့ကိုစိန်မြင့်မောင်တို့ဖြစ်ကြောင်းသိရပါတယ်။ငါးစုံရေစင်းကျေးရွာကပြည်သူခုနှစ်ဦးကိုစစ်ခွေးတွေဖမ်းဆီးပြီး6ဦးကိုတပ်ဖြတ်သွားတယ်။တဦးကတော့ဒဏ်ရာကြီးနဲ့ထွက်ပြေးသွားတယ်။စစ်ခွေးတွေကတပ်ဖြတ်ပြီးတော့အလောင်းမေပါတဲသွားပြီးဖျက်ဖျက်သွားတယ်။အခုသားကျင်ကျေးရွာစာနေကျောင်းမှာအင်အား50ခန့်နဲ့တပ်ဆွဲထားတယ်လို့ဒေသခံပြည်သူတို့ကပြောဆိုပါတယ်။ထို့ပြင်မကွေးတိုင်းနတ်မောက်မြုပ်နယ်ထားမင်မြောင်ကျေးရွာတို့အကြမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးကျေးရွာနေပြည်သူကိုစုံဝင်းကိုပြစ်တက်ခဲ့ကြောင်းဒေသခံပြည်သူများထံမှသိရပါဗျ။ဒီဇင်ဘာ28ရက်မွန်လွဲတနားရီခန့်မှာအကြမ်းဖက်စစ်တပ်ကထားမင်မြောင်ရွာကိုဝင်ရောက်စီးနင်းပြီးရွာထိပ်တွင်တနက်ရှစ်ချက်ပြစ်ဖောက်ပါကျေးရွာတွင်ဝင်ပြေးသည့်ပြည်သူများကိုပြစ်ခတ်ခဲ့ပြီးကျေးရွာနေပြည်သူဦးစော်ဝင်းကိုပြစ်တက်ခဲ့ကြောင်းထို့ပြင်ပြည်သူ9ဦးခန့်ကိုလည်းစစ်တပ်ကဖမ်းဆီးရိုက်နှက်ခဲ့ပြီးကနာကျေးရွာဘက်သို့ဆက်လက်ထွက်ခွာသွားကြောင်းသိရပါဗျ။စစ်ကားတွေနဲ့ဝင်စီးပြီးရွာထိပ်မှာတနက်ဖောက်ခဲ့တဲ့အချိန်ပြည်သူတွေကရွာထဲဝင်ပြေးတာကိုပြစ်ထဲလိုက်တာဦးစော်ဝင်းကြည့်ကြည့်ပြီးတေဆုံးသွားပြီးရွာသား9ဦးလောက်လည်းဖမ်းဆီးရိုက်နှက်ခံရတယ်။ဦးစော်ဝင်းနာရေးကတော့ဒီလိုပဲလုပ်ပြီးပြီလို့သိရပါဗျ။သူ့မိသားစုဝင်တောင်ရုပ်အလောင်းကိုမမြင်လိုက်ရဘူးလို့ပြောပါဗျ။အခုစစ်ခွေးတွေကကနာကျေးရွာမှာတက်ဆွဲထားတယ်လို့ဒေသခံပြည်သူတွေကပြောပါဗျ။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာဦးစော်ဝင်းကိုပြစ်တက်ခဲ့ပြီးနောက်ဖမ်းဆီးရိုက်နှက်ခဲ့သည့်လူငယ်များကိုပြန်လုပေးခဲ့ကြောင်းထို့နောက်ကျေးရွာအတွင်းရှိတိုင်တယောက်ပြည်သူများကိုခေါ်ယူကာစစ်တပ်ရွာထဲဝင်လာရင်ထွက်မပြေးကြရနဲ့ထွက်ပြေးရင်ပြစ်တက်မည်ဟုထင်းချောင်းပြောဆိုခဲ့ကြောင်းသိရပါသည်